အားလုံးပဲမင်္ဂလာပါစာရေးဆရာ Dominic Lapierre ရေးသားထားတဲ့ The City of Joy ကိုစာရေးဆရာမြတ်တန်းတင်ဘာသာပြန်ထားတဲ့စာအုပ်ဒုက္ခမျိုးတော်ကိုကျွန်တော်တို့တင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲအတူတူနားထောင်ကြရအောင်ခင်ဗျဒီဟာကတော့အပိုင်းတစ်ပဲဖြစ်ပါတယ်ဆက်လက်နားထောင်ကြရအောင်သူ့ပုံပန်းတဲ့တန်သည်မကိုစစ်တီတအိုးနှင့်တူသည်ထူထဲနှက်မောင်၍လှိုင်းထနေသောသပင်အောက်သို့ငိုက်ဆင်းနေသောနှကမ်းမွေးနှင့်ဆက်နေသောနှပန်းဆံများတောင်တင်းကျစ်လျက်သည်တင်ပါရှေလျား၍ကြွက်သားတို့အပြိုင်ပြိုင်ထားနေသောလက်တံများနှင့်မတိမတာခွင်သည့်ခြေတံတို့သည်မကိုစစ်တီတအိုး၏ပုံပန်းတဲ့တန်ဖြစ်သည်တို့ရာတွင်အသက်32နှစ်သာရှိသေးသည်ဟာစရီပါသည်ဒေသမားတယောက်သာဖြစ်၏မိမိတို့အသက်မွေးမှုအတွက်ဘုံမစိုးနှက်ကိုကိုးကွယ်ပါတာနေကြသည်အိန္ဒိယတိုင်းရင်းသားတန်း900တို့အထက်မှတယောက်သာဖြစ်၏ဟာစရီပါသည်သုံးပင်နှခမ်းတဲကလေးတစ်လုံးကိုစောက်၍အကာကိုရှုမှန်ကအမိုးကိုတက်ခဲ့မို့၏သူ့တဲကလေးသည်ဘင်္ဂလားပြည်နယ်အနောက်ပိုင်းဘန်ဂူလီရွာနှင့်မနီမဝေးတွင်ရှိသည်သူ့ဇနီးအာလောကသည်အသားအရည်ကြီးတင်သည့်မိမငယ်တစ်ဦးဖြစ်ပြီးနတ်မိမယ်တစ်ဦးနှင့်သူသည်သူ့နှာခေါင်းတွင်ရွှေကွင်းတစ်ကွင်းပေါက်တက်ထားပြီးခြေတွင်ခြေချင်းတွေဝတ်ထားသည်လမ်းသွားသည့်အခါ၌သူ့ခြေချင်းများသည်တချွင်ချွင်မြည်နေကြ၏အာလောကသည်သားသမီး3ယောက်မွေးခဲ့ပြီးအကြီးဆုံးအမေရိတာမှာ12နှစ်သမီးရှိလေပြီးအမေရိတာသည်အဖေထံမှဝန်းဝိုင်းသောမျက်လုံးအစုံကိုအမွေရခဲ့ပြီးအမေထံမှမက်မုံသည်လိုဝါဝင်းသောအသားရည်ကိုအမွေရခဲ့၏ရှုနွေရောက်မာနုနှင့်6နှစ်ရွယ်ရှမ်ပူတို့မှာစပင်နက်နဲ့ကိုလုံးကိုပေါထွားထွားနှင့်ဖြစ်ကြ၏သူတို့ညီကို2ယောက်သည်ကျွဲကြောင်းချင်းမပြုဘဲကံဘေးတွင်ပုတ်တင်ညိုလိုက်ရနေတတ်ကြသည်သူတို့အိမ်တွင်ဟာစရီပါ၏အဖေဖြစ်သူပရိုဒစ်လည်းရှိသေးသည်ပရိုဒစ်မှာပိန်ပိန်ပါပါမျက်နှာတွင်အရေတို့တွန်းဆဖြူလေပြီးမုတ်စိတ်တို့မှလည်းဖွဲဖွဲဖြူနေလေပြီးဟာစရီပါ၏အမေနာလီနီမှလည်းခါကိုင်းကမျက်နှာသည်တစ်ချသီးကဲ့သို့ရွှွန့်တွနေလေပြီးထို့အပြင်သူတို့အိမ်တွင်သူ့ညီ2ယောက်နှင့်သူတို့ဇနီးများသားသမီးများလည်းရှိသေးရာသူတို့အိမ်တွင်စုစုပေါင်းအိမ်သား16ယောက်နှင့်ရှိ၏သူတို့တဲကလေးတွင်အပေါင်းနှင့်ကလေးတွေဖောက်ထားသည့်အတွက်ပူပြင်းသည့်ຫນွေဆိုလျင်အတန်အသင့်အေးပြီးစိတ်နေအောင်ချမ်းသည့်စောင်းတွင်းညများဆိုလျင်အနှဲငယ်နှွေးနေတတ်၏တဲကလေးတစ်ဖက်တစ်ချက်ရှိဝရန်ဒါနှစ်ဖက်ပေါ်တွင်အနီးနှင့်အဖြူရောင်ဘိုကတော်မျက်ခုံးပန်းတွေຫນွေတက်နေသဖြင့်အရေးရနေသည်အိမ်ရှိတစ်ဖက်ရဲ့အဖေကလေးထဲတွင်အာလောကသည်ခြေနှင်းမောင်းစုံကိုတကြောင်ကြောင်ထောက်လျက်ရှိပြီးသမီးကြီးအမေရိတာကစပားများကိုမောင်းစုံထဲသို့ထည့်ပေးနေသည်အခွန်ကျွတ်သွားသည်နှင့်မောင်းကြောက်ထဲမှဆံများကိုပြန်ထုတ်ယူပြီးစပားခွန်ရွေသည်တည်င်းပြေလျင်တလင်းထဲထွင်ရှိသည့်ပုတ်ထဲသို့သွား၍ထဲ၏စပားပုတ်ထဲမှ၄တိုင်စင်ကလေးပေါ်တွင်တင်ထားပြီးစပားစီအဖြစ်၎င်းခိုအိမ်အဖြစ်၎င်းအသုံးပြုသည်တဲပက်ပက်လေကိုမျှော်ကြည့်လိုက်လျင်ရွှေရောင်ဝင်းနေသောလေကွင်းကြီးများကိုမြင်ရ၏လေကွင်းများအလယ်တွင်စိမ်းညွန့်နေသည့်တရက်ချမ်းများသည်ဆေးဆက်ချထားသည်နှင့်အစိမ်းရောင်လွင်လွင်ထမ်းပင်အုပ်များနှင့်စိမ်းနုသောဝါးယုံတော်များကခက်လန်းလန်းတွင်ရက်လျက်ရေသွင်းမြောက်များသည်မြင်ကွင်းထဲတွင်ချုပ်ရိုးကြောင်းများသဖွယ်ကောင်းကင်ပြာကိုရောင်ပြန်ဟပ်ထားသည့်ဇာကွက်များနှင့်တူသည်ကြာပွင့်များဗေဒာပွင့်များနှင့်တဲများပြည့်နေသည့်ရေအိုင်ပေါ်တွင်ချောင်းကူးတရားကလေးများသည်ပေါင်းကူးလေးများလိုဖြစ်နေကြ၏ကလေးများကဒုတ်ကလေးများကိုကင်ကပြောင်ချောနေသည့်ကျွဲများကိုတာယိုးတစ်လျှောက်မောင်းလာကြသည်တွင်သူတို့အနောက်မှာဖုန်တွေတထောင်ထောင်ထကြံရခဲ့သည်ပူပြင်းသည့်တနေ့တာကုံဆုံးသည့်နောက်သူတို့ရဲ့နေမင်းကြီးသည်အနောက်မိုးကုတ်ဆက်ဝိုင်းသို့နှမြုပ်လူနီးနေလေပြီလေပြည်သည်ပင်လယ်ဘက်မှတထုံထုံတိုက်ဆပြုလာ၏ညာဦးကိုကြိုဆိုသည့်နယ်ကွင်းပြင်တစ်ဝိုက်စီတွင်ငှက်ကလေးများသည်စပားပင်ထိပ်ဖြာနာအထိထိုစင်ကကြီးကြီးကြကြအော်မီနေကြသည်မှန်ပါသည်ဘင်္ဂလားပြည်နယ်သည်လင်္ကာစာစုံအကျော်မော်တို့၏အဖို့ထယတနာဖြစ်ပါသည်လာရန်ဝင်ပါနေသောညများတွင်ကရိရှနာနမင်းသည်စောင်းညင်းပတ်သားတို့ကိုကစားဖော်များနှင့်တီးမုတ်ရာသူကျင်ရာရဒရာကိုကခုံအောင်ဂီတကိုကျူးရင်ပေးရာနေရာဖြစ်ပါသည်နေလုံးကြီးကွယ်ပြောက်သွားသည့်အခါနွားရိုင်းသွင်းချိန်ရောက်လာလေပြီနွားတို့သည်စကြက်မှပြန်လာကြပြီလယ်သမားတို့သည်လည်းလယ်ထဲမှပြန်လာကြပြီကျက်တို့လည်း
အိတ်တန်တက်ကြပြီးဟာစရီပါသည်ဒိုဒီကိုကြောင်းကြိုက်လျက်ထဲကိုပခုံးတွင်ထမ်းကလေကလေးတချွန်ချွန်ဖြင့်အိမ်သို့ပြန်လာခဲ့သည်နေဝင်ဖြိုးဖြာတွင်ချိုးတို့သည်ကူနွဲ့နေကြ၏မကြီးတပင်ပေါ်တွင်စာကလေးတအုပ်သည်သူတို့၏ပဒေသာကပွဲကြီးကိုကပြနေကြ၏ရှင်းနှကောင်သည်သင်္ဘောပင်သို့တက်ပြေးကြ၏ဗျိုင်းဖြူများနှင့်ဗျိုင်းအောက်တို့သည်လည်းအိတ်တန်းသို့ပြန်ကြလေပြီခွေးလီတကောင်သည်ထိုနေ့ညတွင်အိစီအနေရာကိုရွေးရန်မြေကြီးနှံ့နေ၏ပဇင်းရင်ခွဲတို့၏စူးရှရှအတန်သည်တဖြည်းဖြည်းမှင်၍သွားလေပြီကြောက်ကလေးချောင်းဆိုသည်နောက်ဆုံးမောင်းတန်သည်လည်းတိတ်ဆိတ်သွားခဲ့လေပြီထို့နောက်တိတ်ဆိတ်မှုကိုရုတ်တရက်ဖြိုခွဲလိုက်သည့်ဖားအော်တန်တို့၏တံပြိုင်သေးကိုကြားရသည်ဖားကုန်ကြီးများ၏အော်တန်သည်ထိုတန်များကြားမှနရီမမှန်နှင့်အော်ထွက်လာသည်9မိနစ်လောက်အတွင်းတွင်အပူပိုင်းစုံညသည်ပြိုကျလာ၏ညစဉ်ပြုနေကြအတိုင်းဟာစရီပါဤဇနီးအာလောကသည်ညနတ်သမီးကိုပူဇော်ရန်ခယူသိန်းကိုမှုတ်၏သူရောက်မှငယ်ကတစေတရေတို့ကိုနှင်သည့်အနေဖြင့်ခေါင်းလောင်းကိုလှုပ်သည်လန်ထိတ်ရှိနှစ်တရာတတန်းရှိသောညောင်ပင်အိုကြီးတွင်မကောင်းဆိုးဝါးတို့နေသည်ဟုသူတို့ယူဆသည်နွားကိုခြီတိုင်တွင်ခြီပြီးလေပြီအရေးထဲတွင်စိတ်တကောင်ကခြံထဲတို့မဝင်မဲကိုယူကားရလုံးနေသဖြင့်ထိုစိတ်ကိုခြံထဲသို့မောင်းသွင်းရသေးသည်နောက်ဆုံးတွင်အားလုံးကိစ္စပြီးလေပြီဟာစရီပါသည်သူ့နွားခြံထဲသို့ခွေးအားများမြေခွေးများမဝင်နိုင်ရန်ဝင်းကိုသူ့စူးကြိုးတကားဖြင့်ပိတ်သည်ထိုနောက်တွင်ဟာစရီပါ၏အမေသည်အိန္ဒိယပြည်ကြီးလုံးအိုမင်းလာပြီးဖြစ်သောပြုနေကြပွဲကိုပြုသည်နတ်ရုပ်များကားများရှေ့တွင်ထိုးညှိထားသည့်စီမီခွက်တွင်စီဖြေသည်အိမ်သူများကရှုမီးဖို့ပေါ်တွင်ညစာကိုချက်ပြုတ်နေကြစဉ်ဟာစရီပါနှင့်သူ့ညီနှစ်ယောက်တို့သည်ဝရန်ဒါအောက်ရှိဖခင်အနီးတွင်လာ၍ထိုင်ကြသည်ပိုးဆုံကျူးရောင်များဖြင့်ထိုးဆွခြင်းခံရသောညသည်တင်းထုံသောစပယ်နံမွေးနေသည်ကျဲတို့၏အပြောက်ခတ်ထားသည့်ကောင်းခင်ကြီးတွင်တချမ်းပဲ့လာကလေးသည်ဝင်းပစပြုလေပြီထိုဆန်းစားလာသည်ကဘာလောကကြီးကိုအစည်းအပွားဖြစ်စေသောမျက်လုံးတစ်ထောင်ရှိသည့်ရှိဝကိုစားပြုသည်ဟုအယူရှိသည့်အတွက်ထိုဆန်းစားလာကိုရှိဝ၏လာဟုခေါ်ကြသည်သူတို့သားအဖ4ယောက်သည်တိတ်ဆိတ်စွာထိုင်နေကြ၏သူတို့သား3ယောက်၏မျက်နှာကိုတလဲစီကြည့်နေသည့်သူ့ဖခင်ကိုဟာစရီပါတတိပြုမိသည်ထို့နောက်တယောက်တည်းပြုံးနေသောအဖေ၏စကားသံကိုဟာစရီပါကြားလိုက်ရသည်မိသွေးကကိုရေနဲ့ဘလောက်ပဲစစ်စစ်ဖြူမလာပါဘူးကွာကိုလိုမရယောဂါကိုကျိတ်မိပြီးခံယုံမဲရှိတယ်မွေးလာကလေးကသူတို့အိမ်သားရွာကရေကန်ကလေးတွင်ကြာပွင့်တွေဘယ်နှချိန်ပွင့်၍ဘယ်နှချိန်ညှိုးခဲ့ပြီးကိုအဖေမသိမမတ်မိနိုင်တော့ငါမက်ညံတွေကလည်းပယုတ်လုံးများအတိုင်းပဲတဖြည်းဖြည်းငွေ့ဖြစ်ပြီးပျောက်ကုန်ကြပြီးအဖြစ်အပျက်တွေကများလုံးတော့တချို့ကိုလည်းကောက်မမက်မိတော့ဘူးအေးမမက်မိဆိုတက်လေးကြည့်ပြီးကိုမွေးလာတော့ကတော့နဲ့တကြားများကငါ့ကိုစံပြေးစပားပြေးနဲ့မွေးပေးလိုက်တာပဲအခုတော့စပားဘယ်လောက်ရှိမှန်းတော့မသိတော့ဘူးတို့ရတွင်အဖေမှတ်မိသည့်အရာတစ်ခုတော့ရှိသည်သူသည်တခါကချမ်းသာသည့်လယ်သမားတဦးဖြစ်ခဲ့ကြောင်းကိုမူသူတတိယသည်ထိုစဉ်ကသူပိုင်လဲ8 ဧကရှိပြီးစပားတွေအပြည့်လောင်လာသည့်စပကြီးကြီးတွေ4 လုံးရှိခဲ့သည်သူ့သားများ၏ရှေ့ရေးအတွက်ဖူးလုံသည်သူသမီးအတွက်ခန်းဝင်ပစ္စည်းအဖြစ်ပေးဖို့လဲလုံလောက်သည်အဖိုးကြီးအဖွားကြီးအရွယ်သို့ရောက်နေသည့်သူတို့လင်မြန်း2ယောက်အတွက်ကမြေလေးတစ်ကွက်နှင့်မိဘလက်ထက်ကကြံခဲ့သောအင်္ဂလိပ်သက်ဆောင်ရှိတဲ့လုံလောက်လေပြီဒီလောက်ဆိုရင်ကျုပ်တို့လင်မြန်း2ယောက်အေးစစ်စစ်နေနိုင်ပါတယ်ဗျာဟုတ်အဖေကအမေကိုပြောလေရှိသည်တို့ရတွင်အဖေမျှော်လင့်ချက်သည်လွဲခဲ့ရ၏ထိုမြေကွက်ကလေးသည်သူ့အဖေအားမြေပိုင်ရှင်ကြီးကတနာ၍ပေးခဲ့သည့်လဲကလေးတစ်ခွက်သာဖြစ်၏တနေ့တော့မြေပိုင်ရှင်ကြီးဤသားသည်သူ့ထံသို့ရောက်လာပြီးထိုမြေကွက်ကလေးကိုပြန်တောင်းသည်ပရိုဒစ်ကပြန်မပေးနိုင်ဟုပြောသည်ဤတွင်ရုံးမြင့်ကနွားသို့ရောက်ကြရသည်မြေပိုင်ရှင်ကြီးဤသားသည်တရားသူကြီးကိုငွေဖြင့်ပေါက်၍နိုင်သည်ဤတွင်အဖေသည်သူ့လက်ကလေးနှင့်အင်္ဂလိပ်ကိုစွန့်ခဲ့ရသည်တရားရှုံးအဖြစ်တရားစရိတ်များကိုကြားခံရမည်ဆိုသည်ဖြင့်သမီးထွေးဖို့
ခြံထားသည့်ခန်းဝင်ပစ္စည်းဖိုးကလေးနှင့်သားနှစ်ယောက်အတွက်ရည်စူးထားသည့်မြေကလေးနှစ်ကွက်ကိုလည်းရောင်းချပေးလိုက်ရသည် အဲ့ဒီမြေရှင်သားဟာခွေးအားရဲ့နှလုံးသားထထောင်မားရဲ့ ဟုအဖေကပြောတတ်၏တို့ရတွင်တော်ပါသေး၏တားကြီးကသူတို့တွေကိုသူ့အိမ်သို့ခေါ်ထားနိုင်လာအောင်အခြေအနေကလေးရှိနေသည်ဟာစရီသည်တားလိမ်မတစ်ယောက်ဖြစ်၏အဖေသည်ယခုတိုင်မိသားစု၏အကြီးအကဲဖြစ်ကြောင်းဖြင့်အဖေကိုပြောပြ၏အမှန်အားဖြင့်လည်းအဖေသည်ရှေ့မီနောက်မီတဦးဖြစ်၏ဘယ်သူလဲကန်တင်းကဘယ်အထိရှိသည်ဘယ်သူစချက်ကဘယ်နေရာရောက်သည်စသည်တို့ကိုသိ၏ဘယ်ထုံးစံကိုဘယ်လိုလိုက်၍ဘယ်အစဉ်အလာကိုဘယ်လိုထိန်းသိမ်းရမည်မြေပိုင်ရှင်ကြီးများနှင့်ပြေလည်အောင်ဘယ်လိုဆက်ဆံရမည်ကိုသိ၏တို့ဆက်ဆံနိုင်မှသာလျှင်လေသမားတို့ဘဝဖူလုံမည်မဟုတ်လော ချောင်းထဲမှာနေတဲ့ငါဟာမိเจ้าနဲ့တက်အောင်နေမှာဖြစ်မှာ ဟုအဖေကပြောတတ်သည်ပြောမိတာပြောတော့လေအဖေတွင်ဘာမျှမကြံတော့ပြီးနေစရာအိမ်ပြင်မရှိတော့သဖြင့်တားအိမ်တွင်လာ၍ခိုကက်နေရလေပြီ ဒါပေမဲ့ငါအားမငယ်ပါဘူးကွာငါမှဘာမှမချင်တော့ပေမဲ့တား၃ယောက်ရှိပါသေးရဲ့မောင်မင်းကြီးသားများတော်ပြီလို့ပေါ့ ဟုအဖေကသူ့ကိုယ်သူနှစ်သိမ့်သည်တား၃ယောက်ကြောင့်အိန္ဒိယလယ်သမားတစ်ယောက်အနေဖြင့်ကြည်လျင်သူ့တွင်ဖူလုံနေလေပြီသူ့တွင်စပားစီတစ်လုံးကောက်ရိုးစင်တစ်စင်နွားမနှစ်ကောင်နဲ့ကျွဲတစ်ကောင်မြေလေးတစ်ခွက်မိုးတဲလေးထဲတွင်ထုတ်စားရန်အတွက်စင်အိုးတွေနဲ့ထည့်ထားသည့်စံကလေးနည်းနည်းအပြင်စံကလေးနည်းနည်းအပြင်စူပူးထဲတွင်ကြက်ပြားကလေးနည်းနည်းပါးပါးရှိနေပြီးသူ့ချွေးမတွေကတော့သူတို့တွေကြောင့်သူတို့မိသားစုသည်ဆိုးဆိုးပြေးပြေးတတရရသူ့ချွေးမများသည်ပါဝဒီလိုချောကြလှကြသည်ရှိသူတို့မိသားစုသည်စင်ရဲကောင်းစင်ရဲကြမည်တို့ရတွင်စိတ်ချမ်းသာကြသည်မနှက်ပြန်ဆိုလျင်ကြာပွင့်တို့သည်နှင်းဆက်များကြောင့်ဆိုးဆိုးနေကြလိမ့်မည်စပားရိတ်ချိန်လည်းရောက်ပြီးစပားရိတ်ချိန်နှင့်အတူမျောလင်းချက်ဝေချိန်လည်းရောက်ပြီးဖျားသခင်ဤဂုံတော်ကိုပူဇော်သောအပြင်တစ်ပင်အိုကြီးတွင်တွေ့နေကြသောတစ်ခွာပန်းတို့ဖိုးပွင့်ကြတော်မူဒီဟာကတော့ဒုက္ခမျိုးတော်ရဲ့ပထမဆုံးအပိုင်းပဲဖြစ်ပါတယ်နောက်ထပ်အပိုင်းတွေကိုလည်းဆက်လက်ကြည့်ရှုပေးပါခင်ဗျာ